ခုပထမဆုံးဗောနောဒီအမေရိကခီးစင်နဲ့ပတ်သက်လို့ဒီလူခွေလူကုံတိတ်ခါအဖွဲ့အနေနဲ့ဒီအမေရိကခီးစင်နဲ့ပတ်သက်ပြီးတော့ဘယ်လိုအစီအစဉ်တွေရှိလဲအပါရီလောက်ဖို့ပြင်ထားလဲခီးစင်နဲ့ပတ်သက်ပြီးနည်းနည်းပြောပြပြရလားဗျ။ဟိုပထမဆုံးလဲကျွန်တော်ပြောချင်ပါတယ်ဒီ RFA ကိုကျွန်တော်ဟိုဒီမှာလာပြီးတော့စကားပြောခွင့်ပြုတဲ့အတွက်ပေါ့နော်ဒါဒီဘာဖြစ်ဖြစ်ဟိုကျွန်တော်လုပ်နေတဲ့အလုပ်ကလေးကိုအများသိအောင်ကျွန်တော်မှပြောပြဖို့ခွင့်အရေးလေးရတာပေါ့ဒီလာလာလာတာကဟိုဒီ University of Penn ကနေပြီးတော့သူတို့ conference တခုလုပ်တာပေါ့ media နဲ့ပတ်သက်တာအဲ့ဒါကိုသူတို့ကနေပြီးတော့ဒီမြန်မာနိုင်ငံမှာလူခွင့်ရေးရုပ်ရှင်ပွဲတော့ကျင်းပနေတဲ့ကျင်းပအဲ့ဒီအကြောင်းကိုသူတို့ကလာပြီးပြောဖို့အတွက်ဖိတ်တဲ့အတွက်ကျွန်တော်ဒီကိုရောက်လာတာပါဒီအနေဒီဒီမှာရောက်လာတော့ဒီကျွန်တော်တို့ဒီဒီမရီလမ်းမှာရှိတဲ့မြန်မာ community ကိုလည်းကျွန်တော်ရုပ်ရှင်ပွဲတော်လေးတကူကျွန်တော်မှာလည်း traveling ခီးသွားရုပ်ရှင်ပွဲတော်ဆိုတာရှိနေတယ်အဲ့တော့ကျွန်တော်အဲ့ဒီဟာလေးကိုဒီမှာလာပြီးတော့မြန်မာ community ကိုဒီရုပ်ရှင်လေးတွေမြန်မာနိုင်ငံမှာပေါ့ကျွန်တော်ပြထားတဲ့ရုပ်ရှင်၃နှစ်စာတဲ့အကောင်းဆုံးရုပ်ရှင်လေးတွေကိုဒီကမြန်မာ community ကိုပြရင်တော့ကောင်းပါပဲဆိုပြီးတော့ကျွန်တော်တိုင်ပင်ရပြီးတော့ဒီဟာလေးလုပ်မယ်ဒီနှစ်ခုပါပဲဒီကိုရောက်လာခြင်းအကြောင်းရင်းနောက်တစ်ခုဒီလောလောဆယ်ဒီလူခွေရုပ်ရှင်တွေနဲ့ပတ်သက်လို့ကျွန်တော်တို့စီမှာလည်းအမြဲမပြတ်ဟိုအပွဲလုပ်တိုင်းကျွန်တော်တို့စီမှာပြန်ပြီးတော့ရေဒီယိုမှာရော TV မှာရောလွှတ်ပါပြီဗျ။လူခွေရုပ်ရှင်တွေနဲ့ပတ်သက်ပြီးတော့ဗမာပြည်သူတွေရဲ့သဘောဟိုထားတဲ့သဘောထားနောက်ပြီးတော့လက်ရှိကိုမင်းစင်ကိုကိုကြီးတို့ပြရတဲ့အခြေအနေနောက်အာနာပိုင်တွေရဲ့တုံ့ပြန်မှုဒီအခြေအနေရောဘယ်လိုရှိလဲတိုးတက်လာသလားနည်းနည်းလောက်ပြောပြပါဦးဗျ။ဒီ၃နှစ်အတွေ့အကြုံပေါ့နော်အခုကကျွန်တော်တတိယနှစ်ပြီးသွားပြီပေါ့အခု၁၂နှစ်တွေတော့စပြီးပြင်းနေပြီအတွေ့အကြုံအရာကျွန်တော်ကသူတို့ဟိုလုံထုံးလုံနီးအတိုင်းကျွန်တော်တို့ကလုပ်ရတယ်ကျွန်တော်ရုပ်ရှင်ပွဲတော့ကျင်းပမယ်အဲ့ဒါတွေကိုခွင့်ပြုမိတ်ကျွန်တော်တင်ရတယ်ပြီးတော့ရုပ်ရှင်တွေကိုစင်စာပေါ့နော်သူတို့အဖွဲ့ကိုကျွန်တော်တင်ရတယ်သူတို့စင်စာကနေပြီးခွင့်ပြုတဲ့ရုပ်ရှင်တွေကိုကျွန်တော်ကပြရတယ်အဲ့ပြီးတော့ကျွန်တော်အဲ့ဒါပြီးလို့ရှိရင်ကျွန်တော်အဲ့ဒီရုပ်ရှင်ရန်ကုန်မှာပြထားတဲ့ရုပ်ရှင်တွေတဲ့တင်းတော်တဲ့ကားတွေရဲ့နောက်ဥဆူရတဲ့ကားတွေရဲ့ကျွန်တော်နည်းနည်းရွေးချယ်ပြီးတော့နေတွေကိုဟောခီးသွားရုပ်ရှင်ပွဲတော်ဆိုပြီးတော့ကျွန်တော်တို့ပြတယ်ရန်ကုန်မှာအဲ့ဒီဟာ၃နှစ်စာကိုကျွန်တော်ကနည်းနည်းလေးချုပ်ပြီးပြောရရင်ရန်ကုန်မှာကျွန်တော်တို့ပွဲလုပ်ရတာကရန်ကုန်မှာတုံတုံလုံးကြီးအရာပေါ့နော်ကျွန်တော်ပွဲမိန့်ခံပြီးတော့တင်ရတာဟာတွေကကျွန်တော်သူ process အတိုင်းမဲတော့ဘာမှစိုးရိမ်စရာမရှိဘူးဘာမှကျွန်တော်တို့အတားအဆီးအပိတ်ပင်ဘာမှမရှိဘူးဒါပေမဲ့နေမှာကြတော့သူတို့ဒေသဆိုင်ရာဒေသအဖွဲ့အစည်းကတခုတနေရာနဲ့တနေရာသူတို့စဉ်းစားလာခြင်းကမတူကြဘူးဥပမာထားမကွေးမှာဆိုရင်ကျွန်တော်တို့ပွဲမိတ်မပေးဘူးဟိုကျွန်တော်ပထမဆုံးပေါ့နော်ရန်ကုန်မှာပြီးရ2013မှာပဲပေါ့နော်ပထမဆုံးခီးသွားရွေးရှင်ပွဲတော်ဆိုပြီးတော့လုပ်မယ်ဆိုတော့ကျွန်တော်ကမကွေးကိုရွေးလိုက်တယ်ပထမဆုံးသွားမယ်မကွေးကိုကျွန်တော်ရွေးလိုက်တယ်။ဘာဖြစ်လို့လဲဆိုတော့မကွေးမှာရှေ့မှာလဲဟိုကိုပေါ်တို့ကိုမင်းကိုနိုင်တို့စာပေဟောပြောတဲ့ပွဲတွေပါတယ်အပိတ်ခံရတယ်ဖွင့်ခွင့်ချက်မပေးဘူးဘာညာဆိုတဲ့ဟာတွေလည်းရှိတော့ကျွန်တော်ရုပ်ရှင်ပွဲတော့ပထမဆုံးပွဲကိုမကွေးမှာသွားမယ်ဆိုပြီးတော့ကျွန်တော်ရွေးပြီးတော့အဲကျွန်တော်လုပ်ခဲ့တယ်ဒါပေမဲ့ကျွန်တော်တို့မှာဘာရှိလဲဆိုတော့ plan B ရှိတယ်တကယ်လို့သူတို့ခွင့်မပြုရင်ဘာလုပ်မှာလဲဆိုတဲ့ဟာကျွန်တော်တို့မှာရှိတယ်အဲ့ကျွန်တော် plan B ကလည်းဟိုရိုးရိုးရှင်းရှင်းစင်းစင်းလေးပါပဲဘာမှမဟုတ်ခွင့်ပြုလဲကျွန်တော်လုပ်တယ်ပေါ့ပြရတယ်ပေါ့ဆိုတော့ဒီပြတဲ့ဘက်မှာပဲကန့်သတ်မှုကပိုများတယ်ဒါပေမဲ့စင်ဆာနဲ့ပတ်သက်လို့ရောအခုဒီရုပ်ရှင်စင်ဆာကဒီရုပ်ရှင်ကားတွေကိုလိုက်ပြီးတော့စီစစ်တာအကြောင်းအရာတွေပိတ်ပင်တာဖြတ်တောက်တာအဲ့ဒါမျိုးတွေလည်းရှိနေတဲ့သဘောလားကျွန်တော်ဒီ၃နှစ်အတွေ့အကြုံပဲပေါ့နော်အဲ့ဒီဟာအရာကျွန်တော်တို့ကိုဟိုစင်ဆာကနေပြီးဒီကားတော့မပြပါနဲ့ဆိုပြီးတော့ပိတ်ခဲ့တဲ့ကားတကားမှမရှိသေးဘူးစင်စားပိတ်တာမဟုတ်ဘဲနဲ့ပဲပြဿနာတက်တဲ့ကားတော့ရှိတာပေါ့ The Open Sky ကကျွန်တော်အဲ့ Open Sky ကကျွန်တော်စင်စားခွင့်ပြုလိုက်တဲ့ကားဒါပေမဲ့ကျွန်တော်ယုံတင်မှုပြဖို့စီစဉ်တဲ့အချိန်မှာကျွန်တော်တို့အဲ့ဒီကားတွေပြဿနာတက်ပြီးတော့ကျွန်တော်မပြခဲ့ရဘူးပေါ့အဲ့ဒါပဲရှိတယ်ကျွန်တော်ဒီစင်စားဖွင့်ရနေပြီးတော့ကျွန်တော်တင်တဲ့တနည်းကိုကျွန်တော်နိုင်ငံခြားကားနဲ့ဗမာကားနဲ့မြန်မာကားနဲ့ပေါ့နော်အာပြည်ရင်းကားနဲ့ပြပါကားနဲ့ကျွန်တော်တနည်းကိုကား60လောက်ကျွန်တော်တို့ဟိုဟာလောက်ရတယ်စဉ်းစားအောင်တင်ရတယ်ဒါပေမဲ့သူတို့အလုံးအချင်းမိအောင်ကြည်ပေးတယ်ပြီးတော့အဲ့လိုမျိုးဒီကားတော့မပြသင့်ဘူးဘာညာဆိုတဲ့ဟာအခုတည်းထိပေါ့
မရှိဘူးနောက်တစ်ခုကဒီရုပ်ရှင်ကအဲဒီမှာဒီကိုမက်တင်ကိုရွေးလုပ်တဲ့ဒီမှာအဲဆုပေးတဲ့အစီအစဉ်လည်းရှိတယ်ဆိုတော့ကားတွေပြိုင်ပွဲလုပ်တာဆုပေးတာအဲ့ဒီပုံမှာရောဒီလူတွေရဲ့စိတ်ဝင်စားမှုနောက်လူငယ်ရုပ်ရှင်ဒါရိုက်တာရုပ်ရှင်သမားတွေရဲ့စိတ်ဝင်စားမှုဘယ်လောက်ထိရှိလဲဘယ်လောက်ထိအောင်မြင်မှုရလဲအဲ့ဒါလေးတွေနည်းနည်းပြောပြအောင်သူတို့ရုပ်ရှင်ပွဲတော်တစ်ခုကိုသူတို့ရုပ်ရှင်ပွဲတော်တစ်ခုရဲ့အောင်မြင်မှုပေါ့နော်အဲ့ဒီဟာကိုသူတို့တိုင်းတာတဲ့ဒါ international မှာတိုင်းတာတဲ့သူတို့ဟွာလေးနေရှိတယ်အဲ့ဒါမှာအဓိကအချက်ကဘာလဲဆိုတော့အဲ့ရုပ်ရှင်ပွဲတော်ကိုလူကြီးတွေဘယ်လောက်လာတာလဲဆိုတဲ့ဟာပေါ့နော်အဲ့ဒီဟာနဲ့ဟိုတိုင်းလာကြတယ်အဲ့တော့ကျွန်တော်အဲ့ဒီဟာအရာဆိုရင်ကျွန်တော်ရုပ်ရှင်ပွဲတော်ကမြန်မာနိုင်ငံမှာနေမကောက်ဘူးအရှိတော်အရှမာပါကျွန်တော်ရုပ်ရှင်ပွဲတော်ကအောင်မြင်ဆုံးရုပ်ရှင်ပွဲတော်တစ်ခုလို့ဟိုဟွာမှတ်တမ်းတစ်ခုဝင်ခဲ့တယ်ရုပ်ရှင်ပွဲတော်တစ်ခုကိုအာဒီ3ရက်လောက်ကျင်းပရုပ်ရှင်ပွဲတော်တစ်ခုကိုလူ6000ပထမနေ့က6000ဒုတိယနေ့က6000ဒီတက်တန်းတင်မှာ10000ပေါ့နော်ဆိုတော့အဲ့ဒီလောက်ကျွန်တော်ကြည့်တဲ့လူကြီးဒီအရှိတော်အရှမာကိုမရှိဘူးအဲ့တော့ကျွန်တော်ဒီဟာကဒါတော့ဟိုဟွာအရာအရေးအတွက်အရာပြောရတဲ့ဟိုဟာတခုပေါ့နော်ကျွန်တော်အရေးအတွက်အရာလဲပြောမယ်ဆိုလို့ရှိရင်ကျွန်တော်အဲ့ဒါကတော့ကျွန်တော်စူးစမ်းနေတယ်ပထမနေ့မှာကျွန်တော်ရုပ်ရှင်ပွဲတော်မှာပြတဲ့ကျွန်တော်ရွေးတင်ဟိုပြည်ရင်းရုပ်ရှင်တွေကိုကျွန်တော်ရွေးချယ်ပြီးပြတဲ့အချိန်မှာအခက်အခဲကဘာလို့သွားတွေ့လဲဆိုတော့နိုင်ငံတကာနဲ့ရှင်လိုက်တဲ့အချိန်မှာပိုးပြီးတည်တာပါတယ်ကျွန်တော်တို့ရုပ်ရှင်တွေပြီးဒီမှတ်တမ်းရုပ်ရှင်ဖန်တီးမှုကလူငယ်တွေကိုဟိုတိုင်းတာတစ်ခုအထိရောက်အောင်ကျွန်တော်တို့ရုပ်ရှင်ပွဲတော်လုပ်နေုံနဲ့မရဘူးရုပ်ရှင်ကိုသူတို့ရိုက်ထားတဲ့ကားကိုပြရတယ်ဆိုတော့အဆင်နဲ့တော့ကျွန်တော်ဂျင်းတဲ့နေလို့မရဘူးသူတို့ဘလို့ရုပ်ရှင်ကိုဘလို့ရဲရမယ်ဆိုတဲ့ဟာကို international နဲ့အဆင့်တစ်ခုအထိသူတို့တတိနားလဲဖို့လိုတယ်ဆိုတဲ့ဟာကိုကျွန်တော်မြင်တဲ့အတွက်ပထမနေ့အယုရှင်ပို့တော့ပြီးပြီးချင်းမှာပဲကျွန်တော် white shot ပေါ့နော် documentary filmmaking white shot မြန်မာနိုင်ငံမှာဆိုရင်6လ white shot ဆိုအရှည်ဆုံးပဲအကြဆုံးပဲကျွန်တော်လည်းအဲ့လောက်ပေးကမှတကယ်ကိုပဲဟိုကိုကိုယုံကြည်မှုရှိပြီးတကယ်ကိုပဲနိုင်ငံတကာအရေးသွေးရှိတဲ့ရုပ်ရှင်တွေရိုက်နိုင်တဲ့လူငယ်လေးတွေဖြစ်လာမယ်လို့ယုံလဲယုံကြည်တဲ့အတွက်ကျွန်တော်အဲ့ဒီဟာကိုတစ်ဖက်ကနေလှုပ်တယ်အဲ့တော့သူတို့ကအဲ့ကလေးတွေကိုကျွန်တော်ကစုကတက်ကျွန်တော်ခွဲခြားထားတယ်ပြီးတော့ဒါပေမဲ့သူတို့ကအဲ့တနစ်ပြီးတနန်းတက်ပြီးနောက်တစ်တင်မှာသူတို့ကအလုပ်တွေလည်းဆက်ပြီးလုပ်နေတဲ့အတွက်သူတို့ကတစ်ခါရုပ်ရှင်ပွဲတော်ရုပ်ရှင်တွေ submit လုပ်တယ်အဲ့ဒီမှာကျွန်တော်တို့ရုပ်ရှင်ပွဲတော်ရဲ့အရေးအသွေးပြီးတော့ကျွန်တော်မြန်မာနိုင်ငံပြည်တွင်းကဖီမေကာတွေရဲ့အရေးအသွေးကအဲ့ဒီမှာကျွန်တော်ထင်ထင်ရှားရှားဒီ၃နှစ်အတွင်းမှာတိုးတက်လာတဲ့ဟာကိုကျွန်တော်တို့မြင်ရတယ်ဥပမာအနေနဲ့ပြောရရင်ဟိုတိမလားတော့မသိဘူးကျွန်တော် across ပေါ့နော်ကျွန်တော်တင်တန်းကဆင်းတဲ့ကလေးတွေပဲကျွန်တော်ဒီကြောက်ဖြူဒီရခိုင်မှာရှိတဲ့ကြောက်ဖြူကနေပြီးတော့ကျွန်တော်ရင်းနံပိုင်လိုက်တရုတ်ကိုသွားတဲ့ gas ပိုင်လိုက်ပေါ့နော်အဲ့ဒီအကြောင်းကိုတုံကလေးတွေကျွန်တော်ကြောင်းဆင်းပြီးသားပထမနေ့ကြောင်းဆင်းတဲ့ကလေးတွေရိုက်ကြတယ်ဟို feature length documentary ပေါ့ minute 90ကြားတဲ့ documentary ကိုသူတို့ရိုက်ကြတယ်အဲ့ဒီကလေးကတော်တော်ကြီးကိုပြည်တွင်းမှာလဲဟိုအရေးသွေးရအောင်နောက်ပြီးကျတော့ issue ရအောင်ပေါ့နော်အောင်မြင်တယ်လို့ပြောလို့ရတယ်ဒါတော့ဥပမာပေါ့အဲနောက်မိကွန်တခုကဟိုကိုမင်းတကူကြီးတော့ဒီဘိုကျောင်းဆန်းရုပ်ရှင်ဖြစ်မြောက်ရေးမှာလဲဥဆောင်လုပ်နေရလို့ကျွန်တော်သိရတယ်လေဆိုတော့ဒီရုပ်ရှင်အခြေအနေနောက်အခက်အခဲအာနောက်ပြီးတော့အခက်အခဲတွေလဲကျွန်တော်ကြားရတယ်ပေါ့ဗျာနောက်တခုကကြားသိနေရတယ်အမ်ဆိုတော့အခုဘယ်အခြေအနေရောက်နေပြီလဲအဓိကရင်ဆိုင်တဲ့ပြဿနာတွေကဘူဂျုံအဆန်းရုပ်ရှင်နဲ့ပတ်သက်ပြီးတော့ဘာတွေရှိနေလဲအဲ့ဒါလေးလည်းပြောပြပါဦးဘူဂျုံအဆန်းရုပ်ရှင်အကြောင်းကိုပြောရင်ဟိုပထမဆုံးကျွန်တော်ပြောချင်တဲ့ဟာကကျွန်တော်2012February 13ရက်နေ့ပေါ်တော့ကျွန်တော်ဒီအဖွဲ့ကိုဖွဲ့ပြီးရောဘူဂျုံအဆန်းရုပ်ရှင်ရိုက်ဖို့အတွက်တောင်ဆန်းစုကြည်ရဲ့ညွှန်ကြားချက်အရာနော်ကျွန်တော်အဖွဲ့ဖွဲ့တယ်ဖွဲ့ပြီးရောရိုက်ဖို့ဆိုပြီးကျွန်တော်စပြီးရောပြင်ဆင်ကြတယ်အဲ့ဒီအတိုင်းဟိုနော်အောင်ဆုကြီးကပြောတယ်2015မှာဒီရုပ်ရှင်ကိုယုံတင်ခြင်းတယ်2015မှာဘယ်လိုနှစ်တရားပြည့်နှစ်တရားမှာယုံတင်ခြင်းတယ်အဲ့ဒီတော့က2015မှာယုံတင်မှုဖြစ်နိုင်ခြင်းနည်းတယ်လို့ပြောခဲ့တာကျွန်တော်တယောက်တည်းပဲရှိတယ်မဖြစ်နိုင်ဘူးဘာဖြစ်လို့လဲကျွန်တော်2012မှာစရတယ်7နှစ်73 74 55 3နှစ်ဒီ3နှစ်အတွင်းမှာဒီမြန်မာနိုင်ငံလွတ်လပ်ရေးကိုကြိုးပမ်းခဲ့တဲ့ဘူဂျုံအောင်ဆန်းရဲ့အကြောင်းကိုကျွန်တော်တို့က၃နှစ်အတွင်းမှာ
စပြီးမှ2015မှာပြီးမယ်ဆိုတဲ့ဟာကတကယ့်ကိုဟိုအိမ်မက်ကြီးတစ်ခုပဲဒါပေမဲ့အဲ့ဒါကိုအခြားလူတွေကတော့မပြောခဲ့ကြဘူးဒါပေမဲ့ကျွန်တော်ပြောတယ်မဖြစ်နိုင်ဘူးဘာဖြစ်လို့ဆိုတော့အလုံးလုံးအမဲ့ဟာကအဲ့လောက်ကြီးမလွယ်ဘူးအဲ့လိုမလို့အပြည်ရင်းမှာလည်းပြည်သူတွေကလည်းကျွန်တော်အယုရှင်ကိုရိုက်မယ်လို့ပြောလိုက်တာနဲ့သူတို့ကမနှက်ဖန်ကြီးရတော့မယ်လို့သူတို့ကလည်းမျှော်လင့်တယ်။ဒါကကျွန်တော်အပြင်ကလူတွေကျွန်တော်အထက်မှာလည်းအဲ့ဒါကအဲ့လိုမျိုးဖြစ်လိမ့်မယ်လို့ထင်တယ်။ကျွန်တော်အဲ့ထက်မှာကျွန်တော်မပါဘူး။ဒါပေမဲ့ဒေါန်ဆန်းစုကြည်ကဒါဖြစ်စေခြင်းနဲ့ဆိုတဲ့ဟာတော့ရှိတယ်ဒါတသက်ပဲ။ဒါပေမဲ့မဖြစ်နိုင်ဘူးလို့ကျွန်တော်ပြောခဲ့တယ်။ဒါပေမဲ့အလုံးမလို့တာမဟုတ်ဘူးကျွန်တော်လုတ်ခဲ့ကြတယ်ဇန်ညွန်ရေးတာကတနစ်ခွဲကြတယ်။တနေ့ခွဲမှကြာမှကျွန်တော်လက်ထက်မှာဇန်ညွန်ရောက်တယ်ပြီးတော့အဲ့ဒါကိုကျွန်တော်ငိုအစီအစဉ်အရာပေါ်တော့ international တွေကလူတွေနဲ့သူတို့နဲ့အတူတူရိုက်ကြမယ်ဆိုပြီးတော့ကျွန်တော်ပြင်ဆင်ကြတယ်အဲ့တော့ကျွန်တော်ပဲရှားပွေပြီးတော့ကျွန်တော်ပဲဖိတ်ခဲ့တာအဲ့ဒီ Canadian ဟို director producer တယောက်ကိုပေါ့နော်ဒါပေမဲ့သူကဇန်ညွန်ကိုဖတ်လိုက်တဲ့အချိန်မှာသူတို့ကဒါဟာရုပ်ရှင်မဖြစ်ဘူးရုပ်ရှင်မဟုတ်ဘူးဘိုးကျော်ဆန်အကြောင်းကိုကျွန်တော်ပြောရင်ဘိုးကျော်ဆန်အကြောင်းကိုကျွန်တော်ဒေါအောင်ဆန်းစုကြည်ကတကဘာလုံးကတည်တယ်။ဒါပေမဲ့ဘိုးကျော်အဆန်းကိုကဘာမသိဘူး။ပြီးတော့နောက်တစ်ချက်ကဒီရုပ်ရှင်သမားတွေလည်းမသိဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဘိုးကျော်အောင်ဆန်းအကြောင်းကိုရုပ်အင်္ဂလိပ်လိုရေးထားတဲ့စာအုပ်ကိုကျွန်တော်ရှာလိုက်တော့သုံးအုပ်ပဲရှိတယ်။အဲ့ဒီသုံးအုပ်ထဲမှာဒါလုံးကဒေါအောင်ဆန်းစုကြည်ရေးထားတာတအုပ်ပါသေးတယ်။အဲ့တော့သူတို့ကဘိုးကျော်အောင်ဆန်းကဘယ်လိုလူလဲဆိုတာသူတို့သိကုန်မသိဘူး။အဲ့တော့ကျွန်တော်တို့ဇန်ညွန်ကိုဖတ်ပြီးတော့သူတို့ကထောက်ပြတဲ့အချက်ကအကြီးနောက်တစ်ချက်ကဘိုးကျော်အောင်ဆန်းမင်းတို့ဖန်တီးထားတာလူမဟုတ်ဘူးပေါ့နော်တကယ်ကိုပဲဟီရိုကြီးဘယ်မှမှမရှိတဲ့ဟီရိုကြီးဖြစ်နေတယ်မဖြစ်နိုင်ဘူးမင်းတို့မဖြစ်နိုင်ဘူးဆိုတာဘာလဲဆိုတော့ဘိုးကျော်အောင်ဆန်းအာစဥ်ကြီးစဥ်စည်းချုပ်ဒီအိမ်ကြီးမှာနေတယ်ကိုအိမ်မှာပေါ့အခုနောက်ဆုံးသူကြာဆုံးသွားတဲ့အိမ်မှာနေတယ်အဲ့ဒီအချိန်မှာကိုပဲဟိုပလာတာကိုကိုပစံနဲ့ကိုပေးပြီးဝယ်မစားနိုင်ဘူးဆိုတာတို့အိမ်မှာဟင်းကောင်းကောင်းမစားရဘဲဦးနဲ့စားရတယ်ဆိုတဲ့ဟာတို့ဘိုးကျော်ဆန်းကရုပ်ရှင်ရုံကငါးမူနန်းကနေပြီးတော့ဝင်းကြည့်တယ်ဆိုတာတို့ကသူတို့ကလုံးဝမဖြစ်နိုင်တဲ့ဟာတွေဖြစ်နေတာကျွန်တော်ဥပမာနည်းနည်းပေးတာအဲ့လိုပဲအများကြီးပါတယ်ဆိုတော့ဒီနိုင်ငံခြားရုပ်ရှင်ဒါရိုက်တာရောက်လာတဲ့အခါဒါကသူတို့က practical မဖြစ်ဘူးဆိုပြီးသူကပြောတယ်ပြောတဲ့အခါအဲ့ဒါနဲ့ဟိုနှောင့်နှေးရတဲ့မှာတစ်ခုပါတယ်ပေါ့ဆိုတော့အဲ့ဒါတစ်ခုနောက်တစ်ခုကကျွန်တော်အဲ့ဒါနဲ့အဲ့ဒီဇိုင်းညုံးကိုကျွန်တော်ကနိုင်ငံတကာကလူတွေနဲ့ကျွန်တော်မလုပ်တော့ဘူးဒါပေမဲ့အထောင်ဆန်းစုကြီးကိုလည်းပြောတဲ့အချိန်မှာ तू ကဒီဇိုင်းညုံးကို तू ကိုယ်တိုင်လည်းဖတ်ပြီးပြီးတော့ तू ကဒီဇိုင်းညုံးကိုတော့မပြင်တော့ဘူးသူတို့ပြောတဲ့အတိုင်းမလုပ်နိုင်ဘူး तू ကိုယ်တိုင်လည်းမလုပ်နိုင်ဘူးဒီတိုင်းပဲရိုက်မယ်ဆိုပြီးတော့ကျွန်တော်ဖြစ်သွားပြီเนาะအဲ့ဒါပထမပြဿနာနောက်ဒုတိယပြဿနာဒုတိယကဘာလဲဆိုအဲ့ဒီအချိန်မှာကျွန်တော်ကဘတ်ဂျက်ရှာကြမယ်ပတ်စံကိုရှာကြမယ်ဆိုပြီးရှာကြတော့ခမန်းထားတာကအာသိန်း3000လောက်ခမန်းထားတယ်အဲ့ဒါကကျွန်တော်တို့ဂုဒတိကျွန်တော်တို့ရှာဖွေနေတဲ့အဆင့်မှာပဲရှိနေသေးတယ်ဒါပေမဲ့တကယ်ပြောရင်မြန်မာနိုင်ငံမှာအဲ့ပတ်စံကဟိုတကယ်ပတ်စံချမ်းသာတဲ့လူတွေအတွက်ကသိန်း3000ဆိုတာဘာမှမဟုတ်ဘူးဗျဟိုမြန်မာနိုင်ငံရေးအပြောင်းလဲပုံမှာမူတည်လိမ့်မယ်အဲ့တော့အခုကငွေကြေးအခက်ခဲပဲရှိတော့တယ်အဲ့တော့ဒီကျွန်တော်မျှော်လင့်တာဒီငွေကြေးအခက်ခဲကလည်းဟိုအချိန်မကြာမီမှပြေလည်သွားလိမ့်မယ်အဲ့တော့ကျွန်တော်ရက်ကူးရေးစနိုင်လိမ့်မယ်ဟုတ်ကဲ့ပါဟိုကျွန်တော်ကြားမိတာဒီဟိုကျွန်တော်တို့အသုံးဆောင်အဟောင်းတွေဘူဂျိုအောင်ဆန်းနဲ့ဟိုစစ်တမိုင်းပြတိုင်းမှာရှိတဲ့ပစ္စည်းတွေကြီးကွန်မရတာငှားကွန်မရတာအာတနတ်တွေအရှိတုံးကတနတ်တွေငှားလို့မရတာဒါမျိုးတွေလည်းကြားလို့လေအဲ့လိုအခက်ခဲရောဒီ technical ဘိုင်းအခက်ခဲရောဟိုရှိပါသလားအဲ့ဒီဟာကလည်းရှိလာမယ်ကျွန်တော်အခုဟိုတီဇာလေးရိုက်တဲ့အချိန်မှာတော့မပဲဟိုလက်နဲ့ငားတာပေါ့နော်ငားတဲ့ခါမှာကျွန်တော်တို့ဟိုကျွန်တော်ဒီဘက်ကလည်းဟိုအဲ့ဒါလည်းတော့ကျွန်တော်လက်မတတ်နိုင်ဘူးပေါ့နော်ဒီဘက်မှာစူးစမ်းပေးတဲ့လူတွေပါလည်းရှိတယ်စူးစမ်းကြရတယ်ဒါပေမဲ့အဆင်မပြေဘူးဟိုကျွန်တော်ဟိုအတွင်းဝင်ရုံးမှာရက်အကူဘူဟာလည်းကျွန်တော်တော်တော်ကြီးတလလောက်ကိုစောင်းရတယ်အဲ့ရက်ကူခွင့်ရဖို့ဟာအတွင်းဝင်ရုံးမှာအဲ့တီဇာလေးအတွက်စင်တစ်ခုရိုက်ဖို့ဟာအဲ့တော့ကျွန်တော်အဲ့အခက်ခဲတွေကလည်းရှိလိမ့်မယ်ဒါပေမဲ့အဲ့ဒါကလည်းခုနပြောသလိုပဲကျွန်တော်အစိုးရအပြောင်းလဲမှာဆိုရင်တော့ကျွန်တော်အဲ့ဒါတွေပြေလည်သွားလိမ့်မယ်လို့ကျွန်တော်မျှော်လင့်လို့ရတယ်ဟုတ်ကဲ့ပါဗျကျွန်တော်လည်းရတဲ့အချိန်ကစီနေခုလိုဟိုဒီ RFA ကိုလာပြီးတော့တကူတကလာပြီးဖြေချပေးတာရောဒီလူခွေရုပ်ရှင်တွေစီစဉ်နေတာရောအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော် RFA နေကျွန်တော်လည်းကျေးဇူးတင်ပါတယ်လို့ပဲထပ်ပြောပြရစေဟုတ်ကဲ့ပါဗျကျေးဇူးပါဗျ